လွိုက်ကော်မျိုးနီကကြေးရွာတွေမှာနှစ်လနီးပါးကြာတဲ့အထိရေအကုန်ပြတ်မကျသေးတဲ့အတွက်ဒေသခံတွေစားဝတ်နေရေးပို့ခက်ခဲလာနေပါတယ်။လင်းရင်ပေးပို့ထားပါရခင်ဗျာ။ကရင်နီပြည်နယ်လွိုင်ကော်မျိုးအနီးကကြေးရွာတွေမှာစက်တင်ဘာလပထမပတ်ကစပြီးရေကြီးရှံမှုဖြစ်ပွားခဲ့ကဖျားဖြူဖျားအနီးနဲ့ဖောင်တော့ကြေးရွာတွေမှာလက်ရှိချိန်ထိရေ၅ပေကျော်လောက်ထိကျန်နေပြီးတရက်ကို၃လက်မလောက်သာရေပြန်ကျနေတယ်လို့ဒေသခံတွေကပြောပါတယ်။ရေကြီးရေလက်မှုခံရတဲ့အတွက်ဒေသခံတွေစိုက်ပျိုးထားတဲ့စပါးကင်းဧက9000ကျော်ပျက်စီးခဲ့ရပြီးနှစ်လနီးပါးကြာတဲ့အထိရေကုန်မကျသေးတဲ့အတွက်ဒေသခံပြည်သူတွေစားဝတ်နေရေးခက်ခဲနေကြပါတယ်စက်တင်ဘာလထဲမှာမိုးဆက်မပြတ်ရွာသွန်းတာဖေခုံအင်းကရေဝင်ရောက်လာတာစစ်ကောင်စီတပ်ကမိုးပြရေကာတာကိုဖောက်ချလိုက်တာတွေကြောင့်ကြေးရည်မှာရေကြီးရေရှမ်းမှုတွေဖြစ်ပေါ်နေပြီးပင်လယ်ရေပြင်လိုဖြစ်သွားခဲ့တာပါကြည့်ရတော့ဒီကျွန်တော်ကြားတဲ့ဆိုရင်လည်းဒီအကြတာတော်တော်လေးကိုတိုင်မြောင်ဘောနော်ကြာလေးတဲ့ကျွန်တော်တို့ပဲဒီခက်ခဲပါဆောင်းပြီးခက်ခဲကျွန်တော်တို့ရှိရှိပါနော်ကျွန်တော်တို့ဆက်ကျွန်တော်အမြင်ရှင်အမြင်ရှင်နေလူတွေလည်းပဲကျွန်တော်တို့အကူပြီးတော့နေနေရတဲ့နေထားကျွန်တော်တို့ရှိရှိပါနော်ဒီဆောင်းနေရေးပိုင်းကြတော့ကျွန်တော်တို့ဒီလေတွေလည်းမြုပ်ကုန်ပြီးကျွန်တော်တို့ဒီစိတ်စားဖို့ဒီနေ့ဆိုလည်းစီပီဘောနော်ဒီပြန်ပြန်ပြီးတော့ဆက်ပြုံးမစင်လည်းဒီရေကတော့ဒီအချိန်တွေကတော့ကြာဖို့တော့ဒီလားနဲ့ရှိကြမှုကျွန်တော်အနေနဲ့ခံမရတာပါနော်ရေကုန်ပြင်ကြသေးတဲ့ကျေးရွာ300မှာအင်ဂျီ380ကျော်ရှိပြီးနေအိမ်တွေရဲ့80ရာခိုင်နှုန်းလောက်ပျက်စီးကုန်တဲ့အပြင်နေအိမ်ချို့ကအင်ခေါင်မိုးလန်သွားတာနဲ့အင်ပြူတာတွေလည်းရှိနေပါတယ်။လက်ရှိအချိန်မှာရေပြန်ကျသွားတဲ့အိမ်တွေကဒေသခံတွေဟာနေအိမ်မှာပြန်လည်နေထိုင်နေကြပြီးဒေသခံတို့ကတော့နေရဲမပြောင်းနိုင်ကြသေးဘူးလို့ဆိုပါတယ်။ရေခံမှုဆိုလည်းရေဟောင်းအရင်ကလက်ရှိအချိန်နေဆိုတော့တော်တော်ဆောင်းရအောင်မနဲ့အနည်းဆုံးမဆောင်းရအောင်ဆို2လ3လတော့ဆောင်းရမှာတဲ့။အခုစောနာကြီးပထမကြတာအမြန်နဲ့အခုကတိတ်မကြောက်တေးရမနှစ်လက်မသုံးလက်မလောက်ပဲကြာဖျားပြူကအင်းကအချိန်နေကြတော့ဘယ်လိုပြောရေများတဲ့ချိန်ကလိမ့်နေပုံလို့ပြက်ကုန်ရှိကုန်တာများတယ်အိမ်တွင်းပစ္စည်းတွေလည်းမထိုင်နိုင်တော့မျောတာတွေများတယ်ထိုင်တဲ့ဟာတော့ထိုင်ထားတာပေါ့မထိုင်ရတဲ့ဟာတွေကအကုန်လုံးတချို့ကမြုပ်တချို့ကမျောကျေးရွာဒေသခံတွေဟာရေမကြီးခင်ကသီးပင်စားပင်စိုက်ပျိုးတာတွေစပားစိုက်ပျိုးတာတွေနဲ့တနိုင်တစ်ပိုင်စီးပွားရေးလုပ်ကိန်းတာတွေရှိပေမဲ့ရေကြီးမှုကြောင့်အကုန်လုံးပျက်စီးခဲ့ရပါတယ်။ရေကြီးနေတဲ့အတွက်ကလေးငယ်တွေရဲ့ပညာရေးတွေလည်းနှောင့်နှေးခဲ့ရပြီးစာရေးကိရိယာဖတ်စာအုပ်ဗလာစာအုပ်တွေလည်းလိုအပ်နေတယ်လို့သိရပါတယ်။ဖူးချင်းနေမှာပဲအိမ်မှာပဲခေါ်တင်တယ်။တချို့အတန်းတွေခါကျတော့ဖူးချင်းကြောင့်မရရဖြစ်ကြတယ်ပေါ့နော်။အဲနဲ့အခက်ခဲရတော့ပါလဲဆိုတော့အင်းသာအခက်ခဲလည်းရှိသလိုစာတင်ခုံပြီးလည်းရှိပါတယ်။နည်းမြုပ်ပုံပြီးပျက်စီးဆုံးရှုံးတာလည်းရှိတယ်ပေါ့နော်။ပြီးတော့ခါကျတော့ white book အဲ white book လည်းလိုတယ်။မကားစာရေးကိရိယာဆုံးပေါ့နော်။ပြီးတော့ခါကျတော့တချို့ကလေးဆိုလို့ရှိရင်လည်းဒီကျောင်းစာအုပ်တွေတော့မှကြည့်ပဲအဲနည်းမြုပ်သွားတဲ့ကလေးတွေလည်းရှိတဲ့အတွက်ကြောင့်မို့စာအုပ်တွေတော့အတိအပြန်ဝင်ရမယ်ပေါ့နော်။အဲ့ဒါလေးလည်းရှိခဲ့တယ်ရင်းနှီးမြှုပ်သွားတဲ့ကျေးရွာတွေကဒေသခံတွေဟာလက်ရှိမှာပြည်သူလူထုကလူတန်းတာကိုသာအဓိကအားထားနေရပြီးရေပြင်ကျသွားစီမှာလည်းပြန်လည်ထူထောင်ရေးလုပ်ဖို့အတွက်အကူအညီတွေလိုအပ်နေပါတယ်။ကရင်ပြည်နယ်မှာစက်တင်ဘာလရေကြီးမှုတွင်ရေဘေးသင့်စစ်ချောင်းများတဲ့အတွက်တတိယရောက်အကူအညီပေးဖို့လိုအပ်နေတယ်လို့စစ်ဘေးချောင်းအကူအညီပေးနေသူတွေကပြောပါတယ်။ကျွန်တော်လင်းရင်ပါ